အပိုင်းနှစ်ရဲ့အစမှာတော့ခီယိုကိုတယောက်ဓာတ်ပုံတစ်ပုံကိုကြည့်ပြီးတော့အရန်ကိုကျေနပ်နေခဲ့ပါတယ်။ဒါကိုမြင်တဲ့မဲကြီးကတော့သူမကိုအတန်းစားဖို့3မိနစ်ပဲလိုတော့တယ်လို့တတိပေးလိုက်ပါတယ်။ဒါကြောင့်သူမကအဝတ်စားလဲပြီးတော့အားကစားခန်းမကိုဝင်လာချိန်မှာပဲဘောလုံးကရန်တို့ရဲ့မျက်နှာကိုမှန်သွားတာကိုမြင်လိုက်ရပါတယ်။ဒါကိုမြင်လိုက်ရတဲ့ခီယိုကတော့ပါဇက်အဟောင်းသားဖြစ်သွားခဲ့ပြီးစကလေးကဒဏ်ရာရနေပြီလားလို့တွေးနေခဲ့ပါတယ်။အဲဒီနောက်မှာတော့ဆရာကသူတို့အားလုံးကိုကာယဆရာကခွင့်ယူထားတာကြောင့်သူကအစားဝင်ပေးမယ်လို့ပြောလိုက်ပြီးတော့တခြားအားကစားတစ်ခုကိုလုပ်မယ်လို့ပြောလိုက်ပါတယ်။ဒါကိုကြားတော့အားလုံးကလည်းဝမ်းသာသွားပေမဲ့ဆရာကအသင်းကိုဘယ်လိုခွဲရမလဲလို့ပြောလိုက်ပါတယ်။ဒါကြောင့်ခီကိုကကြောက်တုံးကက်ကြီးလှုပ်ပြီးတော့အသင်းခွဲတဲ့ကြောင်ရှင်းပြခဲ့ပါတယ်။အဲနောက်သူတို့ကကြောက်တုံးကက်ကြီးလှုပ်ပြီးတော့အသင်းကိုခွဲခဲ့ပါတယ်။ခီကိုကတော့ယာနုံနဲ့အတူကြားကျင်ခဲ့ပေမဲ့သူမကကြောက်တုံးကိုရွေးချယ်ခဲ့တာကြောင့်အသင်းကလွဲသွားခဲ့ပါတယ်။ဒါကြောင့်သူမကယာနုံတယောက်ဒဏ်ရာရမှာကိုအရင်စိတ်ပူနေခဲ့ပါတယ်။ဆရာကတော့စမယ်ဆိုပြီးတော့ဝီစီတွေကိုကောက်မှုတ်နေခဲ့တာကြောင့်အားလုံးကကြောင်သွားခဲ့ပါတယ်။အဲနောက်မှာကီကိုကတော့ဆရာကိုအရင်ဆုံးအချက်ပေးတာလုပ်တင်တယ်လို့ပြောလိုက်ပါတယ်။ဒါကြောင့်သူတို့ကဘယ်ဘက်ကအရင်စတင်မဲဆိုတာကိုရွေးဖို့အတွက်ကိုအသင်းရဲ့ခေါင်းဆောင်အနေနဲ့လူနှစ်ယောက်ကိုရွေးထုတ်ခဲ့ပါတယ်။ခီကိုတို့အသင်းကတော့ဟာရှီဘကိုရွေးခဲ့ပြီးတစ်ဖက်မှာတော့ယာနိုကိုရွေးခဲ့ပါတယ်။အဲနောက်မှာတော့သူတို့ကဘောလုံးကိုမြှောက်လိုက်ပြီးယာနိုကဘောလုံးကိုယူနိုင်သွားခဲ့ပါတယ်။ဒါကြောင့်ဟာရှီဘကတော့စိတ်ပြတ်သွားခဲ့ပေမဲ့ခီကိုကတော့အရန်ကိုပျော်နေခဲ့ပါတယ်။နောက်မှာတော့အားလုံးကသူမကိုကြည့်နေတာကိုသတိထားမိသွားပြီးပြန်ပြီးတော့တောင်းပန်လိုက်ရပါတယ်။ပွဲစမှာတော့ခီကိုကအာယုန်တွေကိုထွေပြားနေခဲ့ပြီးမဲနဲ့အတူစကားပြောနေခဲ့ပါတယ်။သူမကမဲကိုရှောက်သွားနေလို့အဆင်ပြေရလားလို့မေးလိုက်ပါတယ်။မဲကတော့သူမကစီးပြင်မှာမလို့အဆင်ပြေတယ်လို့ပြောလိုက်ပါတယ်။အဲ့ဒီချိန်မှာဘောလုံးကသူမစီကိုရောက်လာခဲ့ပြီးတော့ဟာရှီဘကဘောလုံးကိုဖမ်းပေးလိုက်ပါတယ်။ပြီးတော့သူကသူမကိုအာယုန်စိုက်ထားဖို့ပြောလိုက်ပြီးထွက်သွားပေမဲ့ခီကိုကတော့စိတ်လှရှားနေခဲ့ပါတယ်။အဲ့အချိန်ယာနိုကဘောလုံးကိုဖမ်းသွားခဲ့ပြီးအားလုံးကသူ့ကိုဘောလုံးပစ်ဖို့ပြောလိုက်ပါတယ်။ဒါကြောင့်သူကကောင်လေးတစ်ယောက်ကိုထိအောင်ပစ်လိုက်ပါတယ်။နောက်ပိုင်းမှာတော့ဘောလုံးကသူ့ကိုမှန်ပေမဲ့မျက်နှာကိုမှန်နေခဲ့တာကြောင့်သူမထွက်ခဲ့ရပါဘူး။ခီကိုကတော့သူမစီကိုလာနေတဲ့ဘောလုံးတွေကိုရှောင်တင်းရင်းယာနိုကဒီလောက်တော်တဲ့အားကစားသမားဖြစ်မယ်လို့မထင်ဘူးလို့တွေးနေခဲ့ပါတယ်။ပြီးတော့သူမကဘောလုံးကိုဖမ်းမိသွားခဲ့ပါတယ်။ဒါကြောင့်အားလုံးကသူမကိုတေချာလုပ်ဖို့ပြောလိုက်ပေမဲ့ခီကိုကတော့အရန်ကိုတုံနေပြီးသူမကဘောလုံးကိုပစ်လိုက်ပါတယ်။ဒါပေမဲ့ဘောလုံးကအောက်ကိုလိမ်သွားခဲ့ပြီးတော့သူမကအားလုံးကိုတောင်းပန်ခဲ့ပါတယ်။အဲနောက်မှာတော့ဟာရှီဘကဘောလုံးကိုရသွားခဲ့ပြီးသူကယာနိုကိုလှမ်းပစ်ဖို့လုပ်ပါတယ်။ဒီတစ်ခါမှာတော့ယာနိုကဘောလုံးကိုလက်နဲ့တားပစ်လိုက်ပါတယ်။အနောက်မှာတော့ဟာရှီဘတို့ကနေပြီးတော့အနိုင်ရသွားခဲ့ပြီးယာနိုကတော့မျက်နှာမှာတော်တော်လေးထိခိုက်ထားခဲ့တာကြောင့်ဆေးပေးကန်းကိုပြေးခဲ့ရပါတယ်။သူနဲ့ခီကိုကလိုက်လာခဲ့ပြီးတော့ဆီယာမကတယောက်ယောက်နဲ့ရန်ဖြစ်လာတာလားလို့မေးတော့ယာနိုတို့ကကစားတာကနေဖြစ်တာလို့ပြောလိုက်ပါတယ်။အဲဒီနောက်မှာတော့သူမကယာနိုကိုပြီးကန်နီးမှာတမင်ရှုံးပေးလိုက်တာလားလို့မေးလိုက်ပြီးဒါကအရန်မိုက်တယ်လို့ပြောလိုက်ပါတယ်။ယာနိုကတော့သူ့ကိုတနာတယ်လို့ပဲပြောစံကိုကြားဘူးတာလို့ပြောလိုက်ပြီးခုလိုပြောခံရတာကပထမဦးဆုံးပဲလို့ပြောလိုက်ပါတယ်။နောက်ရက်မှာတော့ခီကိုကယာနိုတယောက်ကသူမကိုရှောင်နေတာလားလို့တွေးနေခဲ့ပါတယ်။ဘာလို့ဆိုယာနိုကသူမရဲ့ခံစားချက်တွေကိုမသိချင်အောင်စောင့်နေခဲ့လို့ပါ။အဲနောက်မှာတော့သူမကစောက်တယ်လာတဲ့ကောင်လေးတယောက်ကလဲကျသွားပြီးတော့သူ့ကိုကောင်မလေးတယောက်ကလာပြီးကူညီနေတာကိုတွေ့လိုက်ရပါတယ်။အဲနောက်မှာတော့ကောင်မလေးထွက်သွားတော့ကောင်လေးကကောင်မလေးကိုငေးကြည့်နေခဲ့ပါတယ်။ဒါကိုမြင်တော့ခီကိုကလည်းကောင်လေးကကောင်မလေးတွေကိုသဘောကျနေတာကိုတွေ့ပြီးသူလည်းအဲ့လိုလုပ်ရင်ကောင်းမလားလို့စဉ်းစားနေခဲ့ပါတယ်။အိမ်ပြန်လမ်းမှာတော့သူမကယာနုနဲ့ပုံစံတူတဲ့လူကြီးတယောက်ကိုတွေ့လိုက်ရပါတယ်။ဒါကြောင့်သူမကစိတ်ပူပြီးနောက်ကနေလိုက်ကြည့်ခဲ့ပြီးတော့လူကြီးကပျောက်သွားခဲ့ပါတယ်။အဲနောက်မှာတော့သူမကလူကြီးကိုအုံညံကြားမှာညှက်နေတာကိုတွေးလိုက်ရပြီးပြန်ဆွဲထုတ်ခဲ့ပါတယ်။နောက်တော့သူမကလူကြီးကိုစိတ်ပူတာကြောင့်အိမ်ထိလိုက်ဖို့ပေးခဲ့ပြီးတကယ်တော့လူကြီးကယာနိုရဲ့အဖေဖြစ်နေတာကိုသိလိုက်ရပါတယ်။လူကြီးကတော့သူ့သားကသူ့လိုဖြစ်နေတာသူ့စီကနေအမွေပါတာလို့ပြောလိုက်ပြီးခီကိုကတော့ယာနိုရဲ့မိသားစုကအတော်လေးကိုထူးဆန်းတာပဲလို့တွေးနေခဲ့ပါတယ်။အဲဒီတော့မှတော့ယာနိုရဲ့အမေကလာကြိုခိုင်းတာကြောင့်ယာနိုကထပ်သွားခဲ့ပြီးအဖေဖြစ်သူကခီကိုကြည့်ပြီးသားဖြစ်သူကိုသဘောကျနေတာလားလို့မေးလိုက်ပါတယ်။သူ့ရဲ့သားကသူ့လုပ်ရမယ့်အလုပ်တွေကိုပဲအရန်အာရုံစိုက်တာမလို့ဘေးလူတစ်ယောက်ကသူ့ကိုသဘောကျနေတာကိုသတိမထားမိတာဖြစ်နိုင်တယ်လို့ပြောလိုက်ပါတယ်။အဲအချိန်ယာနိုကရောက်လာပြီးတော့သူမကိုဝယ်လာတဲ့မုတ်တွေကိုပေးခဲ့ပါတယ်။ပြီးတော့သူကခီကိုသူ့ကိုကူညီပေးတဲ့အတွက်လည်းကျေးဇူးတင်ခဲ့ပါတယ်။နောက်ရက်မှာတော့သူမကဈေးဆိုင်ကိုသွားတော့ယာနိုကဆိုင်ရောက်နေတာကိုတွေ့လိုက်ရပါတယ်။အဲဒီနောက်ယာနိုကသူမကိုပို့ပြီးတော့အရသာကောင်းတဲ့မုတ်အစ်တွေကိုညှိုးပေးခဲ့ပါတယ်။တန်ရောက်တော့သူမကမုတ်တွေကိုအရသာရှိရှိစားတောက်နေခဲ့ပါတယ်။သူမရဲ့စရေးလရေးအမူအရာကိုကြည့်လိုက်ပြီးတော့တခုခုဖြစ်ခဲ့တာလားလို့မဲအိတ်ကမေးလိုက်ပါတယ်။ခီကိုကတော့သူမကိုယာနိုကဂယုမဆိုင်တာမဟုတ်ဘဲနဲ့သူ့ရဲ့ပုံစံနဲ့သူကျေးဇူးတင်နေခဲ့တာပဲဆိုတာကိုသိနေတာကြောင့်စိတ်အေးနေခဲ့တာပါ။ပြီးတော့ခီကိုကသူမကအထက်တန်းဘဝကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းတော့မယ်လို့ပြောလိုက်ပါတယ်။အဲအချိန်မဲအိတ်ကတော့သူတို့ကထိုင်ကုန်နေနေရာချင်းရမယ့်အချိန်ရောက်လာပြီလို့ပြောလိုက်လို့ခီကိုကစိတ်ပြတ်သွားခဲ့ပါတယ်။
ဒါကြောင့်ဟာရှိဘာတို့ကထိုင်ကုန်တွေကိုနေရာလဲဖို့ပြောလိုက်ချိန်အားလုံးကမတော်တဆအမြဲဖြစ်နေတဲ့ယာနိုအတွက်ဘယ်နေရာမှာထိုင်ခိုင်းရမလဲဆိုတာကိုနေရာရွေးပေးခဲ့ပါတယ်ပြီးတော့တာနာကာကတော့ယာနိုကိုကာဝယ်ဖို့အတွက်အတန်းကောင်းဆောင်ဖြစ်တဲ့ခီယိုကိုလည်းဘေးနားမှာထိုင်ခိုင်းတင်တယ်လို့ပြောလိုက်ပါတယ်ဒါကိုကြားတော့ခီယိုကိုတယောက်ရင်ထဲအသေးသေးကနေတာနာကာကိုကျေးဇူးတွေစွတ်တင်နေခဲ့ပါတယ်နောက်ဆုံးမှာတော့သူမကယာနိုရဲ့ဘေးနားမှာပဲထိုင်ခွင့်ကိုရခဲ့ပါတယ်ဒါကိုမြင်ရတဲ့ဟာရှိဘာကတော့သူမကိုကြောင်းစင်းချိန်မှာချစ်တယ်လို့ဖွင့်ပြောပြီးတော့ယာနိုကိုကြိုက်နေတာလည်းသိပါတယ်လို့ပြောလိုက်ပါတယ်ပြီးတော့သူတို့ကကျောင်းကော်မတီအစည်းအဝေးကိုအပြေးလွှတ်တက်ခဲ့ပြီးလိုအပ်တာတွေကိုလုပ်ခဲ့ပါတယ်ပြီးတော့နှစ်ယောက်သားစာရွက်တွေကိုအထက်လိုက်စတာပလာတွေနဲ့တွဲညှက်ပြီးအလုပ်တွေရှုပ်နေခဲ့ပါတယ်တရက်မှာတော့ခီယိုကိုကအချိုရည်ဘူးကိုဝယ်တောက်လိုက်ပြီးဟာရှိဘာကလည်းသူမဝယ်တဲ့ဟာကိုကြည့်ပြီးတော့ဒါကသူကြိုက်တဲ့ဟာပဲလို့တွေးနေပါတယ်အဲ့အချိန်တာနာကာကတော့သူမကိုဒီလိုအချိုရည်မျိုးကြိုက်တာလားလို့ပြောပြီးတော့လူကြီးဆန်တာပဲလို့ပြောနေခဲ့ပါတယ်နောက်ရက်မှာတော့ဟာရှိဘာရဲ့အင်ဂျင်လက်မှာစွန်းနေတာကိုကောင်မလေးတယောက်ကမြင်သွားပြီးဒဏ်ရာရလာတာလားလို့မေးလိုက်ပါတယ်ဒါပေမဲ့ဟာရှိဘာကတော့သူ့ရဲ့ညီမလေးစီကပေးလာတာပါလို့ပြောခဲ့ပါတယ်ခဏကြာမှခီယိုကိုကဝင်လာပြီးသူမလက်မှာဆေးတွေပေးနေတာကိုမြင်လိုက်ရပါတယ်ဒါကိုမြင်နေရတဲ့ကောင်မလေးကတော့နှစ်ယောက်သားကအတော်လေးကိုတိုက်ဆိုင်တာပဲလို့ပြောလိုက်ပါတယ်နောက်မှာတော့သူတို့ကစာရွက်စာရွက်တွေကိုထပ်ပြီးတော့စီစစ်နေချိန်မိုးတွေကရွာနေခဲ့ပြီးခီယိုကတော့အပြင်ဘက်ကိုငေးနေခဲ့ပါတယ်တကယ်တော့သူမကယာနိုကိုစိတ်ပူနေခဲ့တာပါနောက်ရဟာရှိဘာကအတန်းထဲကိုရောက်လာတော့အထက်မှာကီယိုကယာနိုကိုစီးထည့်ပေးနေခဲ့ပါတယ်စာတင်ချိန်မှာတော့ကီယိုရဲ့လက်ကရှသွားခဲ့တာကြောင့်ဟာရှိဘာကသူမကိုပလတ်စတာတစ်ခုပေးခဲ့ပါတယ်ကျောင်းစင်းချိန်ကိုရောက်တော့ဟာရှိဘာကယာနိုရဲ့နောက်ကိုလိုက်ပြီးတော့ချောင်းကြည့်နေခဲ့ပါတယ်တကယ်တော့လွန်ခဲ့တဲ့မိနစ်အနည်းငယ်ကသူကသူ့တငယ်ချင်းတွေနဲ့လိုက်သွားဖို့လုပ်နေခဲ့တာပါဒါပေမဲ့လမ်းသွားရင်တယောက်တည်းတောက်တလွဲတွေဖြစ်နေတဲ့ယာနိုကိုမြင်လိုက်ရပြီးနောက်ကနေလိုက်ချောင်းမှုအတွေးပေါက်သွားခဲ့တာပါနောက်မှာတော့လမ်းမဘေးကနေပန်းကြုံညှက်နေတဲ့သူရဲ့ကက်ကြီးကယာနိုရဲ့အပေါ်ကိုပြုတ်ကျသွားတာကိုမြင်လိုက်တာကြောင့်အတင်းလိုက်ဆွဲခဲ့ရပါတယ်ဒါကြောင့်ယာနိုကသူ့ကိုကျေးဇူးတင်နေခဲ့ပေမဲ့သူ့အပေါ်ကိုတစ်ကိုင်းပြုတ်ကျခဲ့တာကြောင့်နှာခေါင်းသွေးယူသွားခဲ့ရပါတယ်ဒါကြောင့်နှစ်ယောက်သားပန်းချံထဲမှာထိုင်ပြီးတော့ယာနိုကတော့သူ့ကိုကူညီပေးတဲ့အတွက်ဟာရှိဘကိုမုတ်ဝဲကျွေးခဲ့ပါတယ်အဲ့နောက်သူတို့ကမုတ်ကိုဝေစားခဲ့ပြီးပန်းချံထဲမှာစော်ကစားခဲ့ကြပါတယ်အဲ့နောက်ယာနိုကစတန့်ထွင်ပြီးတော့ဘေးကိုလွတ်ကျသွားခဲ့ပြီးနှစ်ယောက်သားပျော်ရွှင်နေခဲ့ကြပါတယ်ဟာရှိဘာကတော့တစ်ပင်နဲ့စောင့်သွားတဲ့ယာနိုကိုကြည့်လိုက်ပြီးအဆင်ပြေရဲ့လားလို့မေးလိုက်ပါတယ်ယာနိုကတော့သူ့ရဲ့တောင်ပတ်လမ်းမှာဆိုင်ငယ်စီးတဲ့ပုံစံလုပ်ကြည့်တာလို့ပြောလိုက်ပါတယ်ဟာရှိဘာကတော့ဒါကတကယ်ကိုမိုက်တယ်လို့ပြောလိုက်ပြီးအရှင်ကားတွေကလိုပဲလို့ပြောလိုက်ပါတယ်နောက်ရက်ကျောင်းကိုရောက်လာတော့နှစ်ယောက်သားတော်တော်လေးအဆင်ပြေနေတာကိုကြည့်ပြီးခီယိုကိုကအံ့ဩနေခဲ့ပါတယ်ကျောင်းစင်းချိန်တော့ဟာရှိဘာကယာနိုကိုခီယိုကိုဘလို့သဘောရလဲလို့မေးလိုက်ပါတယ်ဒါကိုကြားတော့ယာနိုကကြောင်သွားခဲ့ပြီးသူနားမလဲတယ်လို့ဖြစ်နေခဲ့ပါတယ်ဒါပေမဲ့ဟာရှိဘာကခီယိုကိုသဘောကျတယ်လို့ပြောလိုက်တာကြောင့်ယာနိုကဆက်လုပ်ဖို့ပြောပြီးတော့ထွက်သွားခဲ့ကဇလန်းလေးကတခန်းရက်သွားခဲ့ပါတယ်